iPod ကပါကျွန်တော်ဒီနေ့ iOS 8မှာမြန်မာဖောင့်ဘလူးတွင်းနီဘလူးတွင်းလဲပေါ့နော်ပြီးတော့မြန်မာကီးဘုတ်ဘလူးတွင်းလဲဆိုတော့ပြပါအောင်ဖြစ်ပါတယ်ဖောင့်အနေနဲ့ကျတော့ဟိုကျွန်တော် iOS 7မှာတုံးတဲ့ဖောင့်ပဲပေါ့နော်အဲ့ဖောင့် profile ပြန်သွင်းပြီးတုံးလို့ရတယ်ကီးဘုတ်အနေနဲ့ကျတော့အခုလောလောဆယ်ဆယ်ဒီအချိန်မှာပေါ့နော် black key ဆိုတဲ့ကီးဘုတ်ရှိပါတယ်အဲ့ကောင်ကျတော့ app store မှာ 0.99 နဲ့ baby ဝယ်ရပါတယ်ကျွန်တော်ပြအောင်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်အခု iPod touch မှာပေါ့နော် iOS 8တင်လာတာပေါ့နော်မြန်မာစာဝင်မယ်ဆိုရင်ကျွန်တော်ဒီမှာ Zawgyi ပေါ့နော်ဒါဆိုဘာမှမမြင်ရပေါ့နော်အဲ့ဒါကိုကျွန်တော်တို့မြင်ဖို့အတွက်ဘယ်လိုလုပ်မလဲဆို form profile တခုအရင်တွင်းရမယ်ပေါ့နော် iOS 7မှာ form profile တွင်းမှုရတူတူပဲပေါ့အဲ့တော့ကျွန်တော်ဒီ link ကိုတွားမယ်အဲ့ link ကိုကျွန်တော်video ရဲ့ description မှာထည့်ထားပေးမှာဖြစ်ပါတယ်ဒီ link ကိုရောက်သွားလို့ရှိရင်ပေါ့နော်အဲ့မှာ download ဆိုလေးနှိပ်လိုက်ရင်ဒီမှာသူ setting နဲ့ရောက်ပါ setting နဲ့ရောက်ပါကျွန်တော် form profile install လုပ်မယ်လို့ပြောလိုက်ရင်ပြီးသွားပြီပေါ့နော်ဒီဟာပေါ့နော်ဒီ iOS 8မှာ Zawgyi profile form profile တွင်တစ်ခါပဲတွင်ရပါတယ် form ပြလိုက်တာတော့ဘာလို့ညာတော့ဘာမှမဖြစ်ပါဘူးပြင်ဖွင့်ရလည်းရပါတယ်ခုစရင်ကျွန်တော်ခုနတွင်တဲ့ form profile ရမရကျွန်တော်ဒီမှာပြန်သွားကြည့်ပါမယ်အဲ့ဒါတော့မြန်မာစာမြင်ရပြီပေါ့နော်ဒါကတော့အဲ့ဆိုမြန်မာစာတွင်းနေကြတာပြီးသွားပြီပေါ့နော်ကျွန်တော် app တွေမှာမြန်မာလိုမြင်ရမှာဖြစ်ပါတယ်မြန်မာ keyboard တက်ကြတော့ကျွန်တော်ခုနကပြောတဲ့ black key ဆိုတဲ့ app ပေါ့နော်ဒီကော app store မှာရှိပါတယ်ဒီ app ပေါ့နော်ကျွန်တော် app store မှာ black key ဆိုတဲ့ app ကို0.99 dollar နဲ့ဝယ်ရပါတယ်ဝယ်ပြီးလို့ရှိရင်ဒီမှာဘာမှလုပ်စရာမလိုပါဘူးကျွန်တော် setting နဲ့သွားပါတယ် setting နဲ့မှာကျွန်တော်အစာရေးပြပါမယ် setting general ပြီးတော့ keyboards ပြီးလို့ရှိရင် add new keyboard ပေါ့နော်ပုံမှန်ဆိုလို့ရှိရင်ကျွန်တော်ဒီ language တွေပဲယူလို့ရပါတော့အခုဆိုလို့ရှိရင်ကျွန်တော်တို့ဒီ iOS 8မှာပါတဲ့ဒီ custom font ကို custom keyboard ကို feature သုံးပြီးတော့ကျွန်တော်တခြား keyboard တွေတွင်လို့ရပါတယ်ကျွန်တော်က black key ဆိုယူလိုက်ပါတယ်ပြီးရင် Burmese Zawgyi ဆိုအောင် enable လုပ်လိုက်ပါတယ် yes ဆိုလို့ရှိရင်အခုကျွန်တော်တို့စိုက်ရိုက်ကြည့်မယ်ပေါ့နော်ဒါဆိုရင်ပေါ့နော်ဒါအစမ်းရိုက်ပြတာပေါ့နော်ဒီမှာဆိုရင်မြန်မာစာ Zawgyi ပေါ့နော်မြန်မာဖောင့်ဆိုရင် Zawgyi ဖောင့်ကိုရိုက်တင်ပြီးဖြစ်ပါတယ်ဒီကတော့ဒါပဲပေါ့နော်ကျွန်တော်အဲ့ဆိုရင်ဒီဗီဒီယိုမှာကျွန်တော်မြန်မာစာဘယ်လိုတွင်းလဲနဲ့မြန်မာကီးဘုတ်ဘယ်လိုတွင်းနည်းလဲကိုပြသွားတာဖြစ်ပါတယ်ကြည့်ရှုပြီးတော့ကျေးဇူးများလေးတင်ပါတယ်